ဒီခါတော့ကျွန်တော် PCB ကထုတ်တဲ့ PLC ကတ်လေးပေါ့နော် 40MP ကလုံးကတ်လေးနဲ့ကျွန်တော်တို့ delay time တစ်ခုပေါ့ဟုတ်ပြီနော်delay time တစ်ခုစောင့်ပြီးတော့ကျွန်တော်တို့ on မယ်နောက်တစ်ခါပိတ်တဲ့အခါမှာလည်းကျွန်တော်တို့ delay time တစ်ခုစောင့်ပြီးတော့ပိတ်ဟုတ်ပြီနော်အဲ့တော့ on delay off delay သဘောပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော် magnetic connector ကို on off လုပ်ပြမှာဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ထုံးစံတိုင်းဒီကောင်က singing ဖြစ်တယ်လို့ကျွန်တော်တို့ကဒီ win input မှာကျွန်တော်တို့အနှုတ်ဖို့ဝင်ရမှာဖြစ်တယ်ပေါ့နော် import signal ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာတော့ A0 ကိုတုံထားတယ်ပေါ့နော် A0 ကိုတုံထားတယ် A0 ကိုတုံထားဆိုတော့ import တစ်ခုပဲတုံထားတယ်ဟုတ်ပြီသူ့ကိုကျွန်တော်တို့ကဒီမှာ magnetic sensor လေးပေါ့နော်ဒီမှာဟုတ်ပြီနော် magnetic sensor လေးဒီ sensor လေးနဲ့ကျွန်တော်ကအသုံးချမှာဖြစ်တယ်ပေါ့နော်ဒီ sensor လေးနဲ့ထိထားရင်ကျွန်တော်တို့timer တစ်ခုစောင့်ပြီးတော့ဒီ magnetic connector ကို on ပေးမှာဖြစ်တယ်ပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်တို့ကon ပြီးသွားလို့ရှိရင်timer တစ်ခုစောင့်ပြီးတော့သူ့ကိုပြန်ပိတ်မှာဖြစ်တယ်ပေါ့နော်ဟုတ်ပြီနော်စောင့်ပြီးမှကျွန်တော်တို့ on မယ်ဟုတ်ပြီနော်စောင့်ပြီးမှပိတ်ဒီသဘောပေါ့ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကောင်လေးကတော့ဒါကျွန်တော်တို့ကအဝင် input ကိုနှုတ်ပေးရမှာဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာအနှုတ်လိုက်ကနေ one line ဆိုတဲ့သဘောဆက်ထားတာဖြစ်တယ်ဟုတ်ပြီနော်ဒါ magnetic sensor လေးဟုတ်ပြီနော်အဲ့ဒါလေးကတော့တန်လိုက်တုံးလေးပေါ့နော်တန်လိုက်တုံးလေးကိုထိထားမယ်ဟုတ်ပြီနော်ထိထားမယ် time တစ်ခုရောက်တာနဲ့ magnetic connector on မယ်ဟုတ်ပြီနော် on ပြီးတော့ time တစ်ခုပြည့်သွားတာနဲ့ magnetic connector ကိုပြန်ပြီးတော့ဖြုတ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်က output ကိုဒီမှာဒီ y3 ပေါ့နော် sorry y2 ပေါ့ y2 ကနေကျွန်တော်ယူထားတယ်ဟုတ်ပြီနော် y2 ကနေယူထားတော့ဒီကကျွန်တော်တို့ transistor output ဖြစ်လို့ကျွန်တော် DC ထွက်လာမယ်နော် DC ထွက်လာဒီ SSR ကိုရောက်ဟုတ်ပြီနော် SSR on တာနဲ့ SSR ထွက်လာတဲ့ AC ကျွန်တော်တို့ဒီဘက်က magnetic connector ကို coil ကိုလာပြီးတော့ on ပေးမှာဖြစ်တယ်ဟုတ်ပြီနော်ဒီသဘောပေါ့အဲ့တော့ကျွန်တော်ကဒီမှာဒီ magnetic sensor လေးကိုကျွန်တော်တန်လိုက်တုံးလေးနဲ့ကတ်ထားလိုက်ဟုတ်ပြီနော်ကတ်ထားလို့ရှိရင်ကျွန်တော်တို့ဒီ time တစ်ခုပြည့်သွားတာနဲ့ magnetic connector အလုပ်လုပ်ဟုတ်ပြီနော်ပြီးသွားရင်အခြေတစ်ခုစောက်ပြီးတော့ပြန်ဖြုတ်မယ်အဲ့တော့ကျွန်တော်ဒါလေးကိုအခုစမ်းကြည့်အောင်နော်ဟုတ်ပြီကျွန်တော်ဒါလေးကိုတန်လိုက်တုံးနဲ့ကတ်လိုက်ဟုတ်ပြီနော် time စမှတ်နေ okay ဒါဆိုရင်ကတ်သွားပြီနော်ပြန်ဖြုတ် okay ဒါဆိုရင်delay တစ်ခုစောက်ပြီးတော့ကျွန်တော် on မယ် delay တစ်ခုစောက်ပြီးတော့ off မယ်ပေါ့နော်ဒီသဘောပေါ့အဲ့တော့ဒီကတ်လေးထဲမှာကျွန်တော်ကဒါ idea ရှိသလိုကျွန်တော်တို့ program တွေအများကြီးရေးပြီးတော့ထည့်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်ကျွန်တော်ကဒီ SSR နဲ့ magnetic connector တစ်လိုင်းကိုပဲကျွန်တော်အတွဲလိုက်သုံးထားတယ်ပေါ့နော်ဒီအပေါ်က relay တွေကျွန်တော်မသုံးထားသေးဘူးဟုတ်ပြီနော်ဒီဘက်က output ထွက်တွေကျွန်တော်မသုံးထားသေးဘူးနော်အဲ့တော့ကိုလိုချင်လို့ကျွန်တော်တို့က IO တွေခွဲထုတ်ပြီးတော့လုပ်လို့ရတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ချိန်ကျွန်တော်စမ်းကြည့်မယ်နော်အဲ့တော့ delay time တစ်ခုနဲ့စပြီးတော့ on မယ် delay time တစ်ခုစပြီးတော့ပိတ်မယ် okay ဟုတ်ပြီနော်ဒါဆိုရင်စပြီးတော့ on လိုက်မယ် okay ပြီးရင်ပြန်ပိတ်မယ်နော်ဟုတ်ပြီအဲ့တော့ဒီဟာလေးကို program ဘယ်လိုရေးထားလဲဆိုတာကျွန်တော်တို့တွေဆက်ပြီးတော့လေ့လာကြည့်အောင်နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ program ရေးဖို့အတွက်ကျွန်တော်တို့ရဲ့ laptop ထဲမှာ GH12 ဆိုတဲ့ကျွန်တော်တို့ software လေးရှိဖို့လိုတယ်ဟုတ်ပြီနော်အဲ့တော့ဒီ software လေးကိုကျွန်တော်အခု double click ပေးလိုက်မယ်နော် okay ဒါဆိုရင်ကျွန်တော်တို့ကဒီမှာရေးရမယ်ကျွန်တော်တို့ပေါင်းလေးကြာလာပြီပေါ့နော်အဲ့တော့ဒီမှာကလက်ရှိကျွန်တော်က program ကရေးထားပြီးသားသွင်းထားပြီးသားဆိုတော့ကျွန်တော်တို့ဒီ PLC ထဲမှာရှိတဲ့ program ကိုကျွန်တော်တို့တွေကြည့်မယ်ပေါ့နော် PLC ထဲမှာရှိတဲ့ program ကိုကျွန်တော်တို့ laptop တွေကိုယူကြည့်လိုက်မယ်နော် read from PLC ဟုတ်ပြီဒါကတော့သူ့ရဲ့ကျွန်တော်တို့ PLC CPU မျိုးစာရွေးတာပေါ့နော် okay ကိုနှိပ်လိုက်တယ်ဟုတ်ပြီနောက်တစ်ခါတိုင်ကောင်ကျတော့ကျွန်တော်တို့ USB port ပေါ့နော် COM port setting မှာကျွန်တော်က COM 3ဖြစ်တဲ့အတွက် COM 3ကိုယူလိုက်တယ် speaker 9.6 kbps ပေါ့နော် okay ဒါဆိုရင်ရွေးပြီးသွားပြီဟုတ်ပြီရွေးပြီးသွားပြီဆိုတော့ကျွန်တော်တို့ကဒီမှာ connection test ပေါ့နော် successfully ဖြစ်ရင်ကျွန်တော်တို့ဒါ run လို့ရပြီနော် okay ဒါဆိုရင် successfully ဖြစ်သွားပြီနော် okay နှိပ်ပြီးထွက်မယ်ပေါ့နော်ဟုတ်ပြီဒါကကျွန်တော်တို့ read from PLC ထဲမှာကျွန်တော်ခုနပြထားတဲ့ time function ပေါ့နော် delay on delay on delay off ပေါ့နော်
အဲ့ဒီ function ကိုကျွန်တော်ရေးထားတဲ့ဟာကိုကျွန်တော်ဒီ laptop တွေကိုယူပြီးတော့ computer တွေကိုယူပြီးတော့ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ select all ကိုနှိပ်လိုက်မယ်နော်ပြီးသွားရင် h2 ကိုနှိပ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ PLC တဲကနေပြီးတော့ laptop တွေကိုရွှေ့နေပြီပေါ့နော် laptop တွေကိုကျွန်တော်တို့ရွှေ့နေတဲ့ပုံလေးပေါ့တနည်းအားဖြင့်ကျွန်တော် program ကိုဒီဘက်ကနေလမ်းပြီးတော့ကျွန်တော် reading လုပ်တာပေါ့နော် reading လုပ်နေတယ်ဟုတ်ပြီအဲ့တော့ခဏစောင့်ပြီပါနော်ဒီမှာ processing as ဆိုတော့ဒါ automatically ဆိုတာ on ထားလိုက်နော်ပြီးတော့လည်းပိတ်သွားဟုတ်ပြီဒါဆိုရင်ကျွန်တော် reload နေတော့ဗောနော်ဆက်ပြီးတော့စောင့်ပေးပါနော်ဟုတ်ပြီ60ခွန်68 90ဆက်ပြီးတော့စောင့်ပေးပါနော်โอเคဒါဆိုရင်တော့တရားပြည့်သွားတဲ့အတွက်ကျွန်တော်တို့မှာ complete တက်ဖြစ်သွားတယ်เนาะ complete ဆို okay ကိုနှိပ်ပြီးလိုက်ဟုတ်ပြီเนาะပြီးသွားရင်ကျွန်တော်တို့မှာ close နဲ့ပြန်ထွက်เนาะအဲ့တော့ဒီတိုင်းဖြစ်နေမယ်ပုံစံဒီတိုင်းဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကဒီမှာ device VOU လေးကိုသွားပါတော့ program ကိုနှိပ်ဟုတ်ပြီเนาะ program ကိုနှိပ်ပြီးတော့ကျွန်တော် main ကိုသွားလိုက်ဒါဆိုရင်ကျွန်တော်ခုနလောက်ထားတဲ့ function ပေါ့နော် function ကိုရေးထားတဲ့ဒါ program လေးဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော် A0 ကပထမကျွန်တော်ပြခဲ့တယ် magnetic reset လေးပေါ့နော် sensor လေးအဲ့ဟာလေးကကျွန်တော်တို့ဒီ A0 ဖြစ်ပါတယ်နော်သူ့ကို on ထားတဲ့အချိန်မှာကျွန်တော်တို့ကဒီဘက်ကနေပြီးတော့ဒါ time ကိုစမှတ်တယ်ပေါ့နော် T50 ပေါ့50စမှတ်တယ်ပြီးသွားရင်50ပြည့်ပြီးသွားတာနဲ့ကျွန်တော်တို့ဒီကောင်ကတော့ TO ပေါ့နော်အဲ့ဒါ TO ဆိုတာကျွန်တော်တို့ဒီ timer ရဲ့ကျွန်တော်တို့ contact ကိုပြန်ယူထားတာပေါ့နော်အဲ contact မှာကျွန်တော်တို့ကပုံမှန် normally open မဟုတ်ဘဲနဲ့ကျွန်တော်တို့ကဒါ raising add လို့ခေါ်တာပေါ့နော် raising add ကိုယူထားတာ raising add ကိုယူထားတာဆိုတော့သဘောကဘာလဲဆိုတော့ကျွန်တော်တို့ကဒါ normally open ဆိုရင်တော့ကျွန်တော်တို့ဒါ message ကို on လဲဆိုရင်ကျွန်တော် on ထားရင်ဒါ output ကဆက်ပြီးတော့ထွက်နေမှာပေါ့နော်သူကျတော့ raising add ကျတော့အဲ့လိုမဟုတ်ကျွန်တော်စပြီးတော့သူကကလုံးတစ်ခုမှကျွန်တော်နှိပ်လိုက်တယ်ပေါ့နော်နှိပ်နေချင်း pass signal ထွက်သွားတာပေါ့နော်ဆက်ဖိထားလိုက်တော့မထွက်တော့ဘူးနှိပ်နေချင်းတစ်ချက်ပဲ pass ထွက်တာမျိုးကျွန်တော် normally open ဆိုရင်တော့ဒါဆက်ဖိထားတယ်ဒါပေမဲ့ဒီတိုင်းကျွန်တော်တို့ continuous ဆက်သွားနေမှာပေါ့နော်ဒီမှာတော့အဲ့လိုမဟုတ်ဘူးစဖိပြီးနေကျွန်တော်တို့ pass signal ထွက်သွားမှာဆက်ဖိထားလဲမထွက်တော့ဘူးဒီတဘောပဲเนาะဒါကတော့ဒါ raising ရတော့ကျွန်တော်ဒီမှာ raising ရနဲ့ရေးထားတာเนาะအဲ့တော့ time ပြည့်သွားတာနဲ့ဒီကောင်ဒီကနေကျွန်တော် pass signal တစ်ချက်ကဒီဘက်ကို set လုပ်လိုက်မယ်เนาะဒါ set y2 ပေါ့ y2 ကို set လုပ်ဒီမှာကျွန်တော် y2 ကိုထည့်ထားတာကကျွန်တော်ခုန PLC ပုံမှာကျွန်တော် output y2 ကိုယူထားလို့ y2 ကိုထည့်ထားတာကျွန်တော်က y0 ကနေယူမယ်ဆို y0 ကိုထည့်ပေါ့เนาะဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ဒီကနေပြီးတော့ဆက်လုပ်လိုက်တယ်ဆက်လုပ်ပြီးတော့ကျွန်တော်ဒီမှာဆက်လုပ်တဲ့အချိန်မှာဆိုလို့ရှိရင်y time တစ်ခုနဲ့ကျွန်တော်ဒီမှာ time တစ်ခုနဲ့ on သွားမယ်နော် time တစ်ခုနဲ့ဒါ y2 on သွားမယ်ခုနကကျွန်တော်ပြခဲ့တာဆိုရင်ကျွန်တော်တို့ဒါ magnetic conductor on သွားတဲ့သဘောပေါ့နော်ဆက်လုပ်လိုက်ဟုတ်ပြီနော်ဆက်လုပ်ပြီးတော့ကျွန်တော်တို့ဒီကနေပြီးတော့ဒါ contact ပြန်ယူထားတယ်နော် contact y2 and ကနေကျွန်တော်တို့ဒီမှာ t1 t50 ဆိုပြီးတော့ time တစ်ခုကိုပြန်စောင့်ဟုတ်ပြီနော်သူ on နေတဲ့အချိန်မှာဒီ time တစ်ခုကိုပြန်စောင့်ဟုတ်လားစောင့်ပြီးတော့ကျွန်တော်တို့ဒီ reset ပေါ့နော် reset ပြန်လုပ်လိုက်တာတနည်းအားဖြင့် off လိုက်တာအဲ့မှာလဲကျွန်တော်ဒီမှာ D1 ကို raising and နဲ့တုံးထားတယ်ဟုတ်ပြီနော်အဲ့တော့အလုံးလုံးပုံကကျွန်တော်တို့ဒီမှာ y0 ကို on ရင်D0 ကနေကျွန်တော်တို့ count လုပ်မယ် time မှတ်မယ်ပေါ့တနည်းအားဖြင့် time မှတ်မယ် time မှတ်ပြီးတော့ raising and ကနေကျွန်တော်တို့ဒီမှာ y2 ကို on မယ်ဟုတ်ပြီနော်y2 on မယ်အချိန်ပြန်စောင့်မယ် y2 ကိုပြန်ဖြုတ်ဒီသဘောပဲဟုတ်ပြီနော်ဒါဆိုရင်တော့နားလည်မလို့ထင်ပါတယ်เนาะကျွန်တော်ဒီကတ်လေးရှိတယ်ဆိုလို့ရှိရင်ဒါ
ကိုအဆင်ပြေလို့နားလဲတယ်လို့ကျွန်တော်တို့ program တွေရေးလိုက်သွင်းလိုက်ပေါ့နော်သွင်းထုတ်လုပ်ပြီးတော့ကျွန်တော်တို့လေ့ကျင့်လို့ရမှာဖြစ်တယ်ပေါ့နော်